Hallelujah. Again, we had this of Chimone. Digging it. Look at you, yes, sign here. Pay I a chit down, my pity. Amen. Look at the yellow, yes, sign I now. Pay I in the dark, jump it. Hallelujah. Pay I in the dark, got the child, Luria, Luria, Lu, Abluda, Ang, and the dynamic too. Unfailing love. Akunarwa, the chinsu, got it. Unfailing love. Vale, nice up, Lumiade. A 2 9 minute. A chain apple, Mamma Chida Pia in it. Hallelujah. Tomorrow, a county bomb, tomorrow, Jesu, a good one, you were Tano Gold Hallelujah. Amen. Eddie Yaga, tomorrow, you have a day, but she's in a chin. Hallelujah. Eddie Yaga, tomorrow, yet. Now, the Napian Nego, yes, sign, yet, swan, ah, con, ah, that deep. Pay I need that in my sheet up today. Amen. Amen. Lu, Dima Tiny Lu, but do me so meativa. At that zero, get an amiara. At that yellow, get an amera, mamma. They also let the else lemma, Matuni let the anale, she there. I met any Matuni let the anale go. Jin sign John one, I go, Catan, I go, Koanga. ลอกกะละมาเปียวไม่ใช่พญาก็สีก็นี่มาลาผิดเลยฮาเลลูยาอาเมนพญาเมตตาขันษาได้คําว่าเบงก็ตัดติเลยดีอยากละเลยพญาเมตตาขันษาได้คําว่าเบงก็คว้นลงชินเลยมันดีอยากละเลยอาเมนพญาเมตตาขันษาได้คําว่าเบงก็เนี่ยเบชินเนี่ยบอกว่าไม่ถูกแล้ววันหยอดชินเนี่ยอยากละเลยฮาเลลูยาอาเมนฮาเลลูยาจังนี้เนี่ยจมเราเนี่ยเนี่ยสินน่ะตัดตาก็พญาเนี่ยเมตตาเราเลยมาเมียๆสิงทาบ่เว้ยเพิ่นเด้ Praise the Lord. ยอกกระดังโกยินสั่นเยอะแต่ติแต่ตนาเรโกยินสั่นเยอะแต่ติไอ้พญาธรรมนี่ลาล่ะဖြစ်ပါတယ်ฮาเลลูยาอาเมนอาเมนจ้องဒီကနေ့ဒီ ဘသူမှမမိမတော်မသိလိုက်ဘူးကိုယ့်ယောက်ျားတော်မသိလိုက်ဘူးကိုမိမတော်မသိလိုက်ဘူးနေ့တူကကိုကဖယားရှင်မှာမတန်ရှင်းနိုင်ရလုံနေတဲ့လူသားတွေဖြစ်တယ်ဒါပေမဲ့ဖယားကငါရဲ့မေတ္တာကသိကိုမိတာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာငါရဲ့မေတ္တာကသိရဲ့အခြေအနေတည်းအတိသိကိုဆွဲထူနိုင်တဲ့ဖယားရဲ့မေတ္တာဖြစ်တယ်ဟာလေလုယာသိရဲ့လက်ကြရဲ့နေရာကနေသူ့ရဲ့မေတ္တာကကျမတို့ကိုဆွဲထူပေးတာဖ
ပါတယ်မခံနိုင်နဲ့ပြဿနာတွေရင်ဆိုင်ထုတ်တွေးရတဲ့အချိန်တွေရှိပါတယ်ဒါနဲ့တစ်ခုပဲအဲ့ဒီအထဲကနေပြီးမှဖခင်မြတ်တာကိုခံစားပြီးမှပြန်ချတာပဲဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီအဲ့ဒီအရာကအဲ့ဒီအရာရှိလို့ကျမတို့ဘုရားကြီးကစိုက်တက်ကြပြီးမှညှောနိုင်မှပျက်စီးသွားတာမဟုတ်ဘဲနဲ့ကျမ်းစာထဲမှာပြောထားတယ်လေဖြောင့်မတ်တော်သူကခုနှစ်ကြိမ်လဲတော့လေပြန်ချတယ်ဟာလေလုယာအာမင်စမတ်ဒေါင်းလေလက်ဝိတ်တွေကိုကြည့်တဲ့အခါမှာတချီထွားပြီးမှလဲသွားတာနဲ့ရှုံးတာမဟုတ်ပါဘူးသူတို့ရဲ့ round မှာကျမအဲ့ဒီဟာရောနားမလည်ပါဘူး6 round 3 round က4 round ကသူတို့သတ်မှတ်ထားတယ်အဲ့ဒီ4 round တွေမှာပထမ round ဒုတိယ round တတိယ round တွေမှာဘလောက်ထိရှုံးနေပြီးလဲကျနေပါစေနောက်ဆုံးအချိန်မှာသင်ကခွန်အားအပြည့်နဲ့ပြန်လဲထုံနိုင်သင်အောင်မြင်သွားသူဖြစ်တယ် hallelujah အာမင်ကျွန်တော်တို့ပြဿနာရဲ့သေးထဲမှာလဲကျနေတဲ့အချိန်မှာငါဆုံးရှုံးသွားတယ်လို့ခံစားမှုတွေနဲ့ဖခင်ရဲ့မြတ်တာကိုဆွဲနိုင်ပြီးပြန်ချဖို့ဖြစ်တယ် hallelujah အာမင်အဲ့ဒီဟာကကျမတို့ကိုအောင်မြင်စေတာဖြစ်တယ်။အဲ့ဒီဟာကကျမတို့ကိုလွတ်မြောက်စေတာဖြစ်တယ်။အဲ့ဒီဟာကကျွန်တော်တို့ရဲ့တသက်တာထဲမှာနေသက်ချင်းချမ်းသာကိုပေးတာဖြစ်တယ်။ဟာလေလုယာ။ကျွန်ပြန်မြတ်တာကိုလက်ခောက်ပြီးလည်းအားရပါရချီးမွမ်းကြရ။ဟာလေလုယာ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 ။လူတိုင်းအောင်မြေးကြည့်ပါ။လူတိုင်းလူတိုင်းကဘယ်သူမှမစုံမြတ်တာကိုရှာတာဖြစ်တယ်။
ဘယ်သူကငါ့ကိုဂယူးဆိုင်မလဲဆိုတာကိုအားလုံးမျော်လင့်တောင့်တနေတာဖြစ်တယ်ကျမသမီးချက်ရိတ်ဆိုမပြောလဲဆိုလို့ရှင်နင်တို့သမီးတို့အငြင်းကြည့်နော်တားသမီးတွေကတော့အငြင်းလာပြောတတ်တယ်အငြင်းတဲ့သမီးတို့ချစ်နော်အငြင်းလာပြောတတ်တယ်ကျွဲ့နှလုံးသားကိုချိန်မှစေတာဖြစ်တယ်တခြားကလေးတွေမချစ်တာမဟုတ်ဘဲနဲ့သူ့ကိုပို view စိုက်မိသလားလို့တော့ပြန်ခံစားတယ်။ဘာကြောင့်လဲဆိုတော့သူကသူ့ရဲ့အခြေအနေထဲကနေကျမကိုသာပြောလို့ဖြစ်တယ်။ hallelujah ။ဆိုဒီနေ့ကျမတို့ကဘုရားသခင်ကကျမတို့ရဲ့အခြေအနေထဲကနေကိုရောကျမတို့လိုဖြစ်နေရနော်။ကိုရောလာ view စိုက်တော့ကိုရောကကျမနဲ့အငဲတူပါရှိရနော်ဆိုရင်မှပြောမယ်ဆိုရင်ဘုရားကနိုင်ကြီးအိပ်ပျော်ခြင်းမရှိဘဲနဲ့နေ့ရက်စဉ်တိုင်းကျမတို့ကိုစောင့်ရှောက်ပေးပါတယ်ဘုရားရှင်ဖြစ်ပါတယ်။ hallelujah ။ hallelujah ။အာမင်အာမင်အဲ့ဒီကြောင့်ဒီနေ့ကျမတို့ကလူရဲ့အချစ်ကိုမရှာပါနဲ့ဖခင်ရဲ့အချစ်ကိုပဲရှာပါအာမင်အာမင်လူကိုအရမ်းမျောလင့်ပါနဲ့ဖခင်ကိုပဲမျောလင့်ပါဟာလေလုယာအာမင်အာမင်လူကိုမျောလင့်တဲ့တနေ့မိတ်ဆွေအဲ့ဒီလူကိုစီကနေမရရင်အဲ့ဒီလူကိုမုန်းတဲ့အပြင်မိတ်ဆွေစိတ်ကကြပါလိမ့်မယ်ဒါလူသဘာဝဖြစ်ကျမလည်းမတရားဆရာမဖြစ်တယ်ကျမစီရနေတာအများမမြော်လင့်ပါနဲ့အများမြော်လင့်ထားရင်တနေ့မရတဲ့တနေ့မိတ်ဆွေစိတ်သက်ကြပြီးမှကျမရောအရင်စိတ်နာနေမယ်လူ့ဘောတော်ပါပါဖြစ်တယ်အာမင်ဆိုကျမတို့အားလုံးရဲ့မြော်လင့်ရမယ့်အရာကဘုသူစီမှာလဲဘုရားစီမှာဖြစ်တယ်ကျမလည်းမြော်လင့်ရတဲ့အရာကဘုသူစီမှာလဲဘုရားစီမှာပဲဖြစ်တယ်ဟာလေလုယာဘုရားစီမှာမြော်လင့်တက်လာရင်ဘုရားကနာကျင်မှုတွေမပါနဲ့ငြိမ်သက်ခြင်းကြောတွေပါပြီးမှဖြစ်တယ်ဟာလေလုယာဘုရားသခင်စီမံမျော်လင့်လာတဲ့အခါမှာဝမ်းနဲ့ခြင်းနဲ့မျော်လင့်ကောင်းကြီးကျမတို့ကိုပြင်ဆင်ပေးတာဖြစ်တယ်။ဟာလေလုယာ။အာမင်။ကြောင့်ဒီနေ့ကျမတို့ယုံကြည်သူများတယောက်စီတိုင်းဒီဘုရားသခင်စီထံ၌မျော်လင့်၍ပတ်ဝန်းကျင်မှာရှိသောသူများထံကိုဖေးမှရင်းနဲ့အဲ့ဒီမြစ်တာထဲမှာအတူတူလက်တွဲရှောက်ဖို့ဖြစ်ပါတယ်။ဟာလေလုယာ။အာမင်။ကြောင့်ဒီနေ့အားလုံးဘုရားရဲ့မြစ်တာကိုမျော်လင့်ရအောင်။ဒီနေ့ကျမတို့ရဲ့အခြေအနေကိုမကြည့်ပါနဲ့။ကျမတို့ရဲ့ခံစားချက်ပေါ်မှာမရက်တည်ပါနဲ့ကျမတို့ရဲ့ဖြစ်တည်နေတဲ့အဖြစ်ပြက်တွေပေါ်မှာမရက်တည်ပါနဲ့ကိုရောရဲ့မြစ်တာဟာကြီးမားတယ်လို့ပဲဝင်ခံလိုက်ပါအာမင်အာမင်မိတ်ဆွေရဲ့မနှက်ပြန်ကိုရင်ဆိုင်ရတဲ့တက်တည်အဲ့ဒီပြန်ထွက်လာမှာဖြစ်တယ်အာမင် Praise the Lord အာမင်အဲ့ဒါကျမရဲ့ intro ဖြစ်ပါတယ်ဒီကနေ့ worship ပြန်မှာဒီချင်းလေးအပြင်ဘုရားကျမကိုစကားပြောတဲ့အရာဒီနေ့ယုံကြည်သူတယောက်စီတိုင်းကိုလည်းခွန်အားပေးခြင်းတာဖြစ်တယ်အာမင်ကျမဒီနေ့ကတော့တဲတော်အကြောင်းဆက်မှာဖြစ်တယ်ဆိုတော့ကျမတဲတော်အကြောင်းတော်တော်လေးမပြီးသေးဘူးဆိုတော့ဆက်အောင်မယ်ဓမ္မတိချီသွားမှာဖြစ်တဲ့အတွက်ကြောင့်အခုမှဓမ္မဟောင်းထဲကပဲရောက်သေးတယ်ဆိုတော့အခုနောက်ကိုဘုဒ္ဓထူကလည်းပြောသွားတယ်နှုတ်ပတ်တော်ဖတ်ရှုခြင်းကကျမတို့အတွက်ကုန်ချမ်းဖြစ်ပါတယ်အာမင်ဟာလေလုယာအဘလို့ကလည်းဆိုကောင်းချမ်းရှိတဲ့အခါမှာ project ထုတ်ဖို့ရမ်းလွယ်တာဖြစ်တယ်။အာမင်။အာမင်။ကောင်းချမ်းရှိထားတဲ့အခါမှာပစ္စည်းတစ်ခုထုတ်ဖို့ရတဲ့လွယ်ကူချုံးမွန်စွာနဲ့ထုတ်နိုင်တာဖြစ်တယ်။ဒီနေ့ကောင်းမဲ့နောက်ကပတ်တော်ကိုဖတ်ရှုထားတဲ့အခါမှာသဘောပေါက်ပေါက်မပေါက်ပေါက်ဖတ်ထားတဲ့အခါမှာတနေ့ဘုရားအလင်းပြလာတယ်။ဒါမှမဟုတ်လည်းဆရာပြောင်းကလည်းပြောတဲ့အခါမှာအော်ဆိုပြီးမှချက်ချင်းသဘောပေါက်သွားတာဖြစ်တယ်။အာမင်။ခုနကဘုရားလူလည်းသက်သေခံသွားတယ်။ဘုရားကြီးစွာကိုချီးမွမ်းတယ်။ဒါသဘောပေါက်ပြီဖြစ်စေမပေါက်ပြီဖြစ်စေဖတ်ပါ။တနေ့ဖြစ်တန်ရှင်းသောဝိညာဉ်တော်ဘုရားကနားလည်ရတော့ဖွင့်ဖို့မိတ်ဆွေကိုပြင်ဆင်ပေးပါဖြစ်တယ်။ဟာလေလုယာ။အာမင်။ကျွန်တော်တို့အဲ့ဒီကြောင့်အသင်းတော်ရဲ့ Bible reading plan တနေ့ကကျွန်တော်တို့လောက်ထားတာဖြစ်ပါလေ။အဲ့ဒီဟာကို January ကနေစဖတ်ရင်ဒီတစ်နှစ်လုံးမှာစမ်းစာတစ်ခါဖတ်လို့ပြီးမှာဖြစ်ပါလေ။ဆိုတော့အဲ့ဒါလေးကိုကျွန်မအင်စင်ထားတာဖြစ်တယ်။ပြီးတဲ့အခါမှာအဲ့ဒါဖတ်တယ်ဆိုလို့ရှိရင်အခုကျွန်မတဲတော့အကြောင်းပြောနေတဲ့အရာအားလုံးဒီအခုဖတ်နေတဲ့အရာတွေနဲ့အကုန်ချိန်ကိုက်ဖြစ်တာဖြစ်တယ်။ပုံပြီးသဘောပေါက်မှာဖြစ်တယ်ဆိုတဲ့အားလေးကိုပြောပြချင်ပါတယ်။အာကိုဘုဒ္ဓတို့သက်သေခံချက်အဖြစ်နဲ့ကျွန်မအရန်ခွန်အားရပါလေ။ကျွန်မတို့လည်းကောင်းကြီးဖြစ်တယ်ဆိုတာကိုလည်းပြောချင်ပါတယ်။ကျောင်း Bible reading လာပြမရှာအပြမောက်ဒီအနောက်မှာရှိပါလေဖတ်ပါအားပေးခြင်းနဲ့တကယ်လို့စမ်းစာအုပ်ကိုကင်ပြီးမှထိုင်မဖတ်နိုင်ရင်ဖုန်းထဲမှာဓာတ်ပုံညိုက်ထားလိုက်ပါနော်ဖုန်းထဲမှာဓာတ်ပုံညိုက်ပြီးမှ Facebook ကြည့်တော့မယ်ဆိုရင်မကြည့်ခင်10မိနစ်လောက်ဖတ်လိုက်ပါစမ်းစာပြီးရင် Facebook အားရပါရကြည့်ပါအားလည်းတော်တော်ကောင်းပါထဲတယ်နော်ဆိုတော့ဖုန်းနဲ့ကင်နေတဲ့အခုအချိန်ကလည်းစမတ်ဖုန်းနဲ့ tablet တွေပဲအရင်ကိုင်ရတာဖြစ်တဲ့အတွက်ကြောင့်ကျမအဲ့လိုအားပေးခြင်းပါတယ်ကျမကိုယ်တိုင်လည်းအဲ့လိုလုပ်တာဖြစ်ပါတယ်
ဆိုတော့ဖုန်းထဲမှာဓာတ်ပုံရိုက်ထားတယ်အားတဲ့အချိန်မှာကျမဖတ်လိုက်တယ်ဆိုတော့ပြည့်ရတာမှာကျမဟို notes တွေရေးချင်တဲ့အခါမှာစာစာကိုပြန်ကြည့်မှကျမပြန်ရေးလိုက်တယ်ဆိုတော့အဲ့ဒါဆိုလို့ရှိရင်မိတ်ဆွေတို့အတွက်ကောင်းချီးဖြစ်မယ်လို့ယုံကြည်တယ်ဒါကကျမအကြံပေးတာဖြစ်တယ်အာမင်အာမင်အာမင်ဟိုဆရာကဒီ Friday တော့ကသူ Bible study ပေးတဲ့နေရာမှာဇာတိပကတိတို့ကိုတဲ့မကြင့်မဲ့နေစေခြင်းကဝိညာဉ်ပကတိထဲမှာအသက်ရှင်ပါလို့နှုတ်ပတ်တော်ဖတ်တယ်။ဆိုတော့ကျမတို့ကဖယားနှစ်သက်တဲ့အသက်တာကိုဘလို့အသက်ရှင်မလဲဆိုတာကိုမကောင်းတဲ့ဟာရှောင်ဖို့စဉ်းစားမဲ့အစားကောင်းတဲ့ဟာလုပ်ဖို့အရင်စဉ်းစားလိုက်ပါ။အာမင်။မကောင်းတဲ့ဟာရှောင်ဖို့စဉ်းစားတဲ့အခါမှာကျမတို့လူသားနေတာအယံခတ်တယ်။အချစ်ပါနေတဲ့တခုလုပ်ဖို့အယံခတ်တယ်။ဥမာနော်ဆိုပါစို့ဟိုဒီအခုအခုဒီတော့ပြန်ကျမ်းမာရေးတင်နာလဲပြည့်ရဲ့ဆိုတော့တချို့တွေကငငယ်ကလေးကမနှက်အိယာထားရေတစ်ခွက်တောက်တဲ့အချင်းရှိတဲ့အခါမှာအခုသင်္ကန်းစားရေးကြားတဲ့အခါမှာတောက်ဖို့အရန် easy ပဲတချို့တွေဆိုပြန်အောင် short ရတယ်ရေအများကြီးတောက်လုံးလို့ပြန် short ရတယ်ဆရာဝန်တွေကဆိုရေတောက်တာ short ပါလို့ပြောတဲ့အချင်းရှိတယ်အဲ့ဒါလည်းကိုပြန်ချင်းရတယ်ဆိုတော့ဒီကနေ့ကျမတို့ကမကောင်းတဲ့အရာကိုငါဒီဟာကိုရှောင်ရမယ်ငါဒီဟာကိုငါ off လုပ်ရမယ်ပိတ်ရမယ်ဆိုတာတဲ့ငါဘလို့ဖျားနှစ်သက်တဲ့အရာကိုဘလို့လုပ်ရင်ကောင်းလဲဆိုတော့တစ်ချက်စဉ်းစားရင်းနဲ့လုပ်လိုက်မယ်ဆိုရင်နီးလန်းရှာလိုက်မယ်ဆိုရင်မကောင်းတော့အရာကိုရှောင်ပြီးသားဖြစ်သွားမှာဖြစ်တယ်အာမင် hallelujah အာမင်အာမင်အဲ့ကြောင့်ကျမအရင်အားပေးချင်တာမကောင်းတဲ့အရာကိုစူးစမ်းပြီးမှမလုပ်ပဲအဲ့လိုမတင်အဲ့လိုမတင်အဲ့လိုမတင်တာအဲ့လိုတင်ထားရလေမခိုင်နိုင်တော့တဲ့တနေ့နှစ်ဆပြန်လုံးမှာဖြစ်တယ်။ဒါပေမဲ့ကိုရောကိုရောကကိုရောနှစ်သက်တဲ့အရာကဒါဖြစ်တယ်ဆိုပြီးမှကျမတို့စင်ချင်ရင်းနဲ့လှုပ်လိုက်တဲ့အခါမှာမကောင်းသောအရာတွေ automatic ကျမတို့တတ်တာပြန်ပြီးသားဖြစ်သွားမှာဖြစ်တယ်။အာမင်။ဆိုတော့အဲ့ဒါလေးကိုကျမအကြံပေးချင်ပါတယ်လို့ဆိုတော့ဒီအရာလေးကိုပြောချင်တယ်အဲ့အတွက်ကြောင့်နှုတ်ပတ်တော်ကျန်းစာထဲမှာလည်းမအလုံးလုံးတဲ့သူတွေဆိုရင်ကျန်းစာထဲမှာအဲ့ဒါကိုရိုက်သွားပါဖုန်းထဲမှာရိုက်သွားပါအားတဲ့အချိန်မှာတစ်ချက်လောက်ဖတ်လိုက်ပါတကယ်ဖတ်ရင်လည်း9မိနစ်10မိနစ်ပဲကြာတယ်အများကြီးမကြာဘူးဖြစ်တယ်ဆိုတော့အားပေးချင်ပါတယ်ဒီကနေ့ကျတို့အသိတော်ရဲ့ယူပါရုံရှိတဲ့အတိုင်းပဲဒီနေ့ယုံကြည်သူများသည်တမာတရားနဲ့အညီရင့်ကျက်ကြီးထွားဖို့ရန်အတွက်ဘုရားလိုတော်ရှိရဖြစ်တယ်ဟာလေလုယာတိမောသေဩဝါဒစာဆောင်ထဲမှာပြောထားပါတယ်ဒီနေ့ကျတို့တယောက်စီတိုင်းကိုဘုရားသခင်ကတမာတရားနဲ့အညီနော်ဆရာသမားရဲ့ဩဝါဒနဲ့အညီလို့မပြောတတ်ပါဘူး။နော်ဆရာသမားရဲ့ဩဝါဒနဲ့အညီလို့မပြောတတ်ပါဘူး။နောက်ကပတ်တော်သမားပြားနဲ့ညီအစင်တိုင်းကြီးထွားဖို့ရတဲ့ဘုရားလိုရှိရရဖြစ်ပါလား။ဟာလေလုယာ။ကြောင့်ရောက်စီတိုင်းနောက်ကတော့ဖတ်ခြင်းအဖြစ်ကျွန်တော်တို့ဘဝကိုတည်ဆောက်ရင်းနဲ့လောကဒဏ်ကိုရင်ဆိုင်ရအောင်လို့ဒီကနေ့ intro စပီမှာခွန်အားပေးခြင်းပါလေ။ Okay ကျွန်တော်တဲတော့အကြောင်းသွားမှာဖြစ်ပါလေ။ဟုတ်ပြီကျမတို့ကုန်ခဲ့တဲ့နှစ်ပတ်သုံးပတ်ကနေရှီလောမျိုးကတဲတော်ဆိုပြီးအကြောင်းကိုကျမပြောခဲ့တယ်ဆိုတော့ရှီလောမျိုးကတဲတော်ရှိသေးသလားရှိတော့ဘယ်သူလက်ထက်ရောက်သွားပြီလဲယန္တရရဲ့လက်ထက်ဖိလစ်တစ်လူတွေရဲ့လက်ထက်ရောက်သွားပြီโอเคဒီဟာအသိစိတ်မမှတ်မင်းလည်းပြဿနာမရှိဘူးဒါပေမဲ့ကျမဒီနေ့ပြောတဲ့ဟာလေးကိုစင်ကြင်ရအောင်ဆိုတော့ဖိလစ်တစ်လက်ထက်ရောက်သွားတယ်ဖိလစ်တစ်လက်ထက်ဖိလစ်တစ်လူတွေရဲ့လက်ထက်ရောက်သွားပြီးမှနောက်ဆုံးဘယ်သူအိမ်ကိုရောက်သွားလဲအဘတေတော်အဘတေတော်အဲ့ဒါမရောက်သေးဘူးကိစ္စမရှိဘူးကျမဒီကနေပြောလိုက်မယ်အမိနတ်တဲ့အိမ်ကိုရောက်သွားတယ်နော်အမိနတ်တဲ့အိမ်ကိုရောက်သွားတယ်ဆိုတော့အဲ့ဒါဘယ်မှာတွေ့ရမလဲဆိုလို့ရှိရင်တိတ်ရထဲမှာတွေ့ရတာဖြစ်တယ်ဆိုတော့အမိနတ်တဲ့အိမ်ကိုရောက်သွားတယ်အဲ့ဒီအမိနတ်တဲ့အိမ်မှာအဲ့ဒီတဲတော်ကဘယ်နှစ်နှစ်နေလဲဆိုလို့ရှိရင်အနှစ်20နေတယ်ဘသူမှလည်းလာပြီးမရှာဖွေတော့ဘူးအဲ့ဒီခေတ်ကာလကဘုရားသခင်ကဣသရေလလူမျိုးတွေကို direct အုပ်ချုပ်တာဖြစ်တယ်နော်ဂျာခံဆိုတာမထားဘူးဖယားကဣသရေလလူမျိုးကိုဒါရိုက်အုပ်ချုပ်တဲ့အခါမှာဘသူ့ကိုအသုံးပြုလဲဆိုလို့ယေရှိပရောဟိတ်တွေကိုအသုံးပြုတယ်ဆိုတော့ကျွန်မပြန်မေးချင်တယ်အဲ့ဒီခေတ်တုန်းကယေပရောဟိတ်နေဘသူတက်လာပြီလဲအကိစ္စမရှိဘူးကျွန်မပြန်ပြောပြပေးမယ်တခုအဲ့ဒီဒီယေပရောဟိတ်နေတယောက်မတိုင်းနဲ့တယောက်ကိုပြောမယ်ယေပရောဟိတ်နေအဲလိဖြစ်တယ်အဲလီကဖယားရဲ့တရားရုံးကြီးအသက်ရှင်နေကြနောက်ဆုံးသူတည်သွားတယ်အဲလီပြီးတော့ဘယ်သူတက်လာလဲရှမွေလတက်လာတယ်ဟုတ်ပြီဆိုတော့အခုကရှမွေလခေတ်ဖြစ်တယ်ဆိုတ
So Shamuela, any that the Dolly Peter Dreton, Shamuela, Payan King, Togo, Shamuela was a half your chin up in the Alu, Dara Ocho. So Dara Ocho, eh? Tomato, no chomet your man. So Dara Ocho Bima Shamuela, and a tiny sheet. So two daddy go ball up the resolution to go, they are to Jin and can like it. No? The other Jin that can be my Ocho can like it. Dodo, any two daddy are there. Let's say. No? Matayadon we. Look, you be ma. No, let's say be ma. Oh, thank you. Ocho de Kama. Any machine, either la, Lumion Rezu Gong Zamiga, Machido. Machido, Shamuilasima, La Piore, Bala Yoneso, eh? Marogo, Ocho me, Shimmy, Piakinsima, Down Beba. Tetana, Arima, Sala, Jet. Find out that's a Piakin, the two ya Lumion or Ego to what? Tarai, Ocho, that's it, eh? ดาไรสกาเปียวละเพิ่นฮาเลลูยาอาเมนวินจีช่องเนี่ยดาไรสกาเปียวเพิ่นยาเนี่ยลูกเดียวบลาวที่ก็ก็มาเปียวเสียก้าวมะเลยอาเมนถ้าแม้แม้ไอ้ไอ้เตราลูกမျိုးนี่ก็พญาเนี่ยพญาเสียเนี่ยดาไรเอาชุบชินลาเนี่ยแหละเฉยมาเป็นเลยจนเราก็ရှင်เมียนพญาขึ้นสิมาตองไปบาสุบิตองไปเปียวเนี่ยคําว่าชมวยละเลยโอเคพญาทิกินสิมาเปียวมั้ยสมมุติพญาทิกินเลยไม่ใจกู ชมวยละเลยไม่ใจกูบ้าจังเลยสรพญาทิกินก็ด่าไรอ้าวชุบขึ้นมาไปเราผู้สรยิ้มเย็นเนี่ยอ้าวชุบได้คําว่าชมวยตองวินเนี่ยอลิถะก็บาเลยสรยิ้มเย็นดีชมวยเตยตัวเองบดุนั้นตัดมั้ยตุ๊ยะปานั้นตัดมาไอ้ตาก็กางๆไม่กางๆมาขึ้นเลยนั้นตัดมั้ยไอ้ตาเตยตัวเองตุ๊ยะตุ๊ยะตาไอ้ตาเยตาเนี่ยหนีบ่นั้นตัดมั้ยพญาทิกินก็ไอ้ห่านี่ก็โจตีได้คําว่าตูก็ด่าไรอ้าวชุบขึ้นมาขึ้นเลยอาเมน พญาทิกินนี่จมารเรอนาคตโจติเนี่ยคําว่าตูก็ด่าไรอุจจุจินาเพิ่นฮาเลลูยาดีอัพผิดเนี่ยเลยก็ตมะยาสุปฐมสามาผิดตัวได้ยาติเดนอกซ้อมพญาก็โอเคตูรบอกได้จังอะยิงควายคําตามเลยก็เลยคําอีเตราရှင်เมียนบดุบดุเยปฐมอุซ้อมอีเตราရှင်เมียนบดุแลชอลูนันตะเลชอลูนันตะเลชอลูก็ไอ้เฉยมาอีเตราหลุญวยเนี่ยมาตูรยวยไล่ได้คําว่าชอลูดิอะแห่มองกองซ้อมอตายิเตวะซ้อม อุบลีย์อ่ะขันยาซงสอดีนูก็อกางซอติดต่อซงขึ้นมั้ยสอบิมาตู้ก็เป็นရှင်เมียนขันไล่เด้ရှင်เมียนขันไล่ต่อญาเลยตู้ดีพญาสกาโกน้าไม่ท่องเลยရှင်เมียนဖြစ်တယ်ไอ้นี่มาปฏิญาณซะล่ะญาซวยชอบอัตมาสังปุริยะสังอกูจมารุสมมุติရှင်จมารุผัดนี่ล่ะง้าหยา 600 ยอกล่ะงามทําเบเนี่ยพญาไม่เนี่ยตัดแต่ยกทุกเรื่องก็ไปโกกแผ่พี่มาพญาเนี่ยရှင်มาญิญิ้วแล้วหมู่ก็ปิ้วจ๋าเลยสอดีนี้จมารเนี่ยตัดตาเนี่ยมาพญาทิกินก็บะชินเนี่ยมามาท้าตัดหิงจั่นต้อยาเนี่ยก็อุ้งซูลามาဖြစ်တယ်จั่นต้อซ้ายละหมู่တွေก็อุ้งซูลามาဖြစ်တယ်ဒီเนี่ยไอ้ด้วยจ้ะဒီเนี่ยจมารยอมจีตุเนี่ยเปี่ยวเสียตัดตามาเลยพญาทิกินนี่ไม่สวยเลยจมารตัดตามาบะชินเนี่ยมาอุ้งซูจินน่ะဖြစ်တယ်
်ဘယင်ကโอเคအမတ်ကြီးဟိုနားမှာသနောင်းစားတယောက်ကိုရွှေအပိတ်သားချိန်တစ်ထောင်ပေါက်ပိတ်လိုက်ဆိုရင်အဲ့ဒီသနောင်းစားကခံထိုက်ထိုက်မခံထိုက်ထိုက်ဘာဖြစ်လဲအမတ်ကြီးဟာဘေးရတာဖြစ်တယ်အာမင်ဒီနေ့ဖယားကကျမတို့ရဲ့တက်တာမှာဘယင်ညာမှာအောက်ဆိုလာပြီဆိုရင်စာရန်ကကျမတို့ကိုဘယ်လောက်ထိလူယူခေါ်ယူဖြတ်စည်းနေပါလဲစေဖယားကပေးပြီးသားဆုံးပေးပြီးသားဖြစ်တယ်ဟာလေလုယာအာမင်ဒါဒီနေ့ကျမတို့ရဲ့တက်တာမှာထိုဘယားကိုဘယင်အနေနဲ့အောက်ဆိုခိုင်းဖို့အရင်ရေးကြည့်တာဖြစ်တယ်အာမင်သောခုရှာလို့ဘယင်တက်လာတယ်ကျွန်တော်တို့အားလုံးသိတယ်ပထမတော့ဘုရားစကားနားထောင်တယ်နောက်ဆုံးဘုရားမလောက်ခိုင်းတဲ့အမှုတွေလုပ်လာတယ်ဘယင်ဆိုတာဘယင်နေရာမှာနေရမှာရှင်ပရောဟိတ်အမှုပြုတဲ့ဟာပြုလို့မရဘူးဒါပေမဲ့ဘယင်ရှာလို့ဒီရှင်ပရောဟိတ်မပြုရတဲ့အမှုတွေကိုမဆောက်နိုင်မဲနဲ့ပြုမိတယ်ဘုရားစကားကိုနားမထောင်တော့ဘူးအဲ့ဒီခါမှာဘုရားဖြစ်ပြီးဘယင်ရှာလို့ကိုဘယင်နေရာနေပယ်လိုက်တယ်ပယ်လိုက်တဲ့ဆိုပေမဲ့ဘယင်တော့ဆက်လုံးနေတော့တော့ဘိတ်သိမ့်ခြင်းမရှိတော့အာမင်အာမင်
ရှိန်လေးနဲ့သွားနေတော့အရင်တော့ဆုတောင်းခဲ့တဲ့အရှိန်နဲ့သွားနေတော့အရင်တော့ဟိုနမိတ်လက္ခဏာပြုခဲ့တဲ့အရှိန်နဲ့သွားနေတော့နဲ့လက်တွေ့မှာဖခင်ကအဆက်တွေမလုပ်တော့အာမင်ဒီကျွန်တော်ယုံကြည်သူတယောက်ဆက်တာမှာတော့လည်းကျွန်တော်တို့အမှုတော်ဆောင်ပြုဆက်တာမှာကြုံတွေ့ရတတ်တယ်ကျွန်တော်တို့ဖခင်နဲ့သွားနေတယ်အာအကြီးကျယ်လုပ်နေတယ်ပြောနေတယ်ဟောနေတယ်ဆိုနေတယ်ဘိတ်တိုက်ခြင်းမရှိတော့ဘူးအရင်တော့အရှိန်နဲ့သွားနေတာအဲ့ဒီအရှိန်နဲ့သွားနေတာဆရာတပါးပြရကျမသဘောအရာခွာရတယ်အဲ့လိုလူကဘာနဲ့တူလဲဆိုလို့ရှိရင်နဲ့ဂုံးစင်းမှာဘိတ်တက်တဲ့လူနဲ့တူတယ်အရှိန်နဲ့သွားပြီးမှရက်တဲ့အခါမှာဘာဖြစ်မလဲအကြည့်လာဖြစ်တယ်အာမင်ကြောင့်ဒီနေ့ဘယင်ရှောင်းလူလဲဖယားကဘယင်ဘိတ်တက်ခြင်းကိုဖယ်လိုက်ပြီးအဲ့အရှိန်တစ်ခုနဲ့သွားတယ်နောက်ဆုံးဖိလတိယံသူရဲ့လက်မှာပဲသူဆုံးသွားတယ်။နောက်ဆုံး तू ကဓာယာပြင်းစွာရတယ်။ကျမအရှိန်မပြောတော့ဘူး။ကျမပြောချင်တာတဲတော်အကြောင်းဆိုတော့ तू ဓာယာပြင်းစွာရတယ်။ तू သိတယ်။ငါကဖခင်ရဲ့သားဖြစ်တယ်။ယံသူရဲ့လက်နဲ့တော့ငါမသိချင်ဘူး။သူ့ကိုသတ်သိသွားတာဖြစ်တယ်။ကျော်ဘယင်ရှာလူတေသွားပြီးတော့နောက်ပိုင်းမှာမသိခင်နဲ့ကဖခင်တခင်ဘသူ့ကိုဖိတ်သိမ့်ပေးတယ်။ဒါဝိတ်ကိုဖိတ်သိမ့်ပေးတာဖြစ်တယ်။ဟုတ်ပြီနော်။ဆိုတော့ဒါဝိတ်ကိုဗိတ်သိက်ပေးတယ်ဒါဝိတ်ကိုဗိတ်သိက်ပေးတဲ့အချိန်မှာဒါဝိတ်ဒီဗျရှင်မဖြစ်ခင်ကတည်းကဖယားနဲ့သွာလာလာမှန်ကန်တော်သူဖယားနဲ့ဆက်ကတ်တာမှန်ကန်တော်သူဖယားရဲ့မျက်မှောက်တော်ထဲမှာနေတော်သူဖြစ်တဲ့အတွက်ကြောင့်သူဗျရှင်ရာထူးရလာတဲ့အခါမှာသူဒီဖယားရဲ့နှလုံးသားကိုအရင်ရှာဖွေရဖြစ်တယ်အဲ့ဒါနှလုံးသားကဘာလဲဆိုရင်အဲ့ဒီဘရင်ရဲ့သက်တာကိုရှာတာဖြစ်တယ်ဟာလေလုယာအာမင်ရှာလူဘယင်ဖြစ်တယ်သူတစ်ချက်ပြောလိုက်ရင်သူရဲ့လက်အောင်ရဲ့သားရဲ့အားလုံးကလုံရမှာတော်တော်ဖခင်ရဲ့နှလုံးသားကိုသူမရှာခဲ့ဘူးဖခင်ရဲ့နှလုံးသားကိုမရှာခဲ့ဘူးသူရဲ့ဖခင်ဘိတ်တက်ချင်းပေးတာနဲ့ပဲသူချင်ရဆိုင်ပြီးလုံတဲ့အခါမှာအဆုံးသတ်မနာခဲ့ဘူးဒီနေ့ချက်တော်မိတ်ဆွေကျွန်တော်ပြောချင်တယ်ကျွန်တော်တို့ယုံကြည်သူတယောက်စီတိုင်းကျွန်တော်အမှုတော်ဆောင်နေမှာစကျွန်တော်ရဲ့အသက်ရှင်ခြင်းသည်ဖခင်မျက်မှောက်တော်ထဲမှာတနည်းအားဖြင့်ဖခင်ရဲ့နှလုံးသားကိုသိပြီးမှအသက်ရှင်ဖို့ရန်ရည်ကြီးတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒါကကျွန်တော်ရဲ့မနက်ဖြန်နေ့ရက်တိုင်းနေ့ရက်တိုင်းကိုသူ့ရဲ့လမ်းတော်ထဲမှာချီးမွမ်းလန်းစေတာဖြစ်တယ်အာမင်အာမင်အာမင်ဒီနေ့ဖခင်နဲ့အချိန်ယူပြီးလို့မနက်ဖြန်အချိန်ပြူရမှာမဟုတ်ဘူးမနက်ဖြန်ပေါ်ရအချိန်ပြူရမယ်ကျွန်မရဲ့ဘဝတရားမှာလည်းတခါတည်းအချိန်မယူတဲ့အချိန်တွေရှိတယ်။အရန်ပြီးတာလဲ၆တွေ့တယ်။ဒါပေမဲ့ဖခင်နဲ့စတဲ့မှာပြအချိန်ယူလာတဲ့အခါမှာသူရဲ့နှလုံးသားပြုတော့သူရဲ့မျက်မှောက်တော်ထဲမှာတိုးဝင်တဲ့အခါမှာသူရဲ့ခြေတော်ထဲမှာတိုးဝင်တဲ့အခါမှာအသက်တပါလမ်းဆန်းခြင်းဆိုအမြဲတမ်းရတာဖြစ်တယ်။ဟာလေလုယာ။အာမင်။အာမင်။ဒါဝိတ်။ဟောတိုးချောင်းသားဘုရားကလေးကကျွန်တော်တို့ဒါဝိတ်အကြောင်းဆိုအားလုံးသိတယ်။တိုးချောင်းသားဘုရားကလေးကဖခင်ကိုချီးမွမ်းတယ်ဝိနေကလာပြီးမှသူ့ကိုကတ်ဖြတ်တိုးလေးကိုကတ်ဖြတ်ခြင်းတဲ့အချိန်မှာသူကအန်ဒီယကိုကာကွယ်ပြီးမှဖျားကိုချီးပွိုင်းနေတယ်ပဲအဲ့ဒီအန်ဒီယအသွေးတွေကိုသူကြော်လွှားနိုင်ခဲ့တယ်။တစ်ဆက်တည်းမှာပဲရှင်ဘီယံနန်းတော်ရဲ့ရောက်လာတဲ့အခါမှာလည်းအဲ့ဒီဘဝကိုဘယ်တော့မှမမေ့ဘူးဖြစ်တယ်။ဟာလေလုယာ။ကျောင်းဒါဝိတ်ကပြောတယ်လေ။အပြစ်မှာရက်ပေါင်းတစ်ထောင်ခုနလည်းတခြင်းဆိုသွားတယ်။လောကီမှာရက်ပေါင်းတစ်ထောင်နေရတာတဲ့ဖျားရဲ့ဒတိုင်းတော်ထဲမှာတရက်လေးနေရတာ။ပါရွေးချုံနေတာဖြစ်တယ်။Hallelujah. နောက်တစ်ခုထပ်ပြောသေးတယ်ဒါဝိတ်ကကိုရောရဲ့တတိုင်းတော်ထဲမှာကျွန်တော်စာငတ်ကလေးဖြစ်ခြင်းနဲ့ Amen. ဘာပြောနေရလဲစာငတ်ကလေးတွေကသူတို့ရဲ့အပိုက်လို့ပြီးလာနားတဲ့နေရာဒီအဲ့ဒီအိမ်ခေါင်းမိုးကြတဲ့လွတ်တဲ့နေရာမှာလာပြီးမှအပိုက်လာလို့ပြီးနားလာဖြစ်တယ်။နောက်တစ်ခုပြောသေးတယ်ကိုရောရဲ့အိမ်တော်ထဲမှာကျွန်တော်တကားဆောင်ဖြစ်ခြင်းနဲ့ Hallelujah. တကားဆောင်ဆိုတော့ဖခင်အိမ်တော်ထဲမှာမပြတ်ရက်ပြီးမှစောင့်နေရတဲ့သူဖြစ်တယ်အမြတ်ကြီးကိုရာရဲ့အနည်းဆုံးပါပဲနေခြင်းတယ်လို့ပြောနေတာဖြစ်တယ်။ဟာလေလုယာ။အဲ့ဒီနှလုံးသားကသူ့ရဲ့ရှင်ဘုရင်အသက်ကမှလည်းဖခင်ကသူ့ကိုကောင်းချီးပေးပြီးသူ့ကိုလမ်းပြခဲ့တာဖြစ်တယ်။ဒါပေမဲ့ဒါဝိတ်မမောင်းလားဆိုတော့မောင်းခဲ့ပါတယ်။သူ့ပြားမယားကိုပြစ်မှားခဲ့ပါတယ်။အဲ့ဒီအတင်းသူ့ပြားကိုအဲ့ဒီမယားရဲ့ယောက်ျားကိုလည်းတတ်ခဲ့ပါတယ်။သို့သောနှလုံးသားချွေးမနဲ့ပြန်လာတဲ့အခါမှာဖခင်ကလက်ခံနေတယ်ဖြစ်တယ်။ဟာလေလုယာ။အာမင်။ကြောင့်ဒီကနေ့အခုတော့တခြင်းထဲမှာကျွန်တော်တို့ရဲ့အဖြစ်တွေဘလောက်ကြီးကြီးမားနေပါစေနောက်တားနဲ့ပြန်လာခဲ့ပါဖခင်ကသူ့အချက်နဲ့ကြိုးစုံနေတာဖြစ်တယ်အာမင်အာမင်ကြောင့်ချမ်းသာတော်လုံးထဲမှာဒါဝိတ်ကဖခင်ကငါ့ရဲ့နှလုံးသားနဲ့နှလုံးသားကိုယတော်သူလို့မှတ်တမ်းနေတာဖြစ်တယ်အာမင်အဲ့လိုမျိုးပြောလို့ဒါဝိတ်ကဗ
ဘယင်မဖြစ်ခင်ရောဘယင်ဖြစ်ပြီးရောဖြောက်မှန်မှန်ကန်စွာအပြစ်တစ်ခါမှမလုပ်ဘဲနဲ့အသက်ရှင်နေတာမဟုတ်ပါချေချော်လဲကြတဲ့အချိန်ရှိခဲ့တာပင်လေပြန်ထားပြီးဘုရားနဲ့မောက်တော်နဲ့တွေ့ဝင်တာဖြစ်တယ်ဟာလေလုယာအာမင်အာမင်ချစ်တော်မိတ်ဆွေမိတ်ဆွေနဲ့ကျမရဲ့ဘဝသက်တာထဲမှာလောကရန်တရားကိုရင်ဆိုင်နေတဲ့အခါမှာချေချော်လဲတဲ့အချိန်ရှိတယ်မားခဲ့တဲ့အချိန်လည်းရှိတယ်အမေအဲ့တည်းကဘုရားမျက်မှောက်တော်လည်းပြန်ထတဲ့ဘဝရည်ကြီးရဖြစ်တယ်။အာမင်။သူကအမြဲတမ်းဖေးကူနေစေဖြစ်တယ်။ဟာလေလုယာ။အာမင်။ဒါဝိတ်ဘယင်ဖြစ်လာတယ်။တခါလေသူရဲ့လက်အောက်ငယ်သားလေးဣသေလမျိုးမှာအကြီးကြီးခေါ်ပြီးမှဘုရားရဲ့ brain တက်တာကိုငါတို့သွားယူရအောင်။ဆောင်းမပြောတဲ့အခါမှာအခုနောက်တော့ကရန်သူလက်ထဲရောက်ပြီးမှအမိတထအိမ်မှာနေ့20လုံးလုံးထားတဲ့ brilliant တက်တာကိုသူစတယ်မှသွားတင်တာဖြစ်တယ်။ကျွန်တော်ဒီရလေးကိုဒီနေ့အချုပ်ပြောချင်တာဖြစ်ပါတယ်။ Okay ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး6ဓမ္မဒန်နဲ့ဖတ်ပါမယ်။တပန်ဒါဝိဒ်ဒီရွေးချယ်သောဣသေလလူ3000တော့ကိုစုဝေးစေပြီးလေ။ခေရုဘိန်ကြားမှာကျင်းဝတ်တော်မူသောကောင်းကင်ဘုရားရှင်သာရဘုရား၏နာမတော်နှင့်ဆိုင်သောဘုရားသခင်၏တည်တာတော်ကိုယူရပြီးဘာလာမြို့မှဆောင်ခဲ့ခြင်းကမိမိ၌ပါသောသူအပေါင်းတို့နှင့်တကွထားသွားလေ၏ဘုရားသခင်၏တည်တာတော်ကိုလက်သစ်ပေါ်မှတည်၍တောင်ပေါ်အဘိနတ်အိမ်ထဲကထုတ်ကြ၏အဘိနတ်တာဩဇာနှင့်အဟိအောတို့သည်လက်သစ်ကိုနှင်ရကြ၏ဒါဝိဒ်ဖယားရဲ့မျက်မှောက်တော်ကိုစာငတ်တဲ့ဆွဲလာတဲ့အတွက်ကြောင့်သူဒီသူ့ရဲ့ဓာဝိတ်မြို့မှာဖယားနေဖို့ရတဲ့တဲကိုစောက်ပြီးမှဖယားကျင်းဝတ်တော်မူသောဘရင်ဂျင်တက်တာကိုသွားပြီးမှတဲဆောင်ခဲ့တာဖြစ်တယ်။ဒီနေ့ဒီနေရာမှာမောရှေရဲ့တဲတော်နဲ့ဓာဝိတ်ရဲ့တဲတော်မတူဘူး။ Okay မောရှေရဲ့တဲတော်ကအပိုင်းဘယ်နှပိုင်းရှိလဲ ?3 ပိုင်း။ဘယ်နှပိုင်းလဲ ?3 ပိုင်း။အပိုင်းကြီးသုံးပါအဲ့ဒီတဲတော့တနည်းအားဖြင့် brain ရဲ့တက်တာအသက်ရှင်ဆုံးဌာနလေးရောက်ဖို့ရန်အတွက်ဘာတွေလုပ်ရလဲဆိုအစစ်စေးဘာလုပ်ရလဲဖြတ်တန်းရတယ်အပြစ်ဖြေရရေးပူဇော်ရတယ်အင်းရေးအင်းတော့မစိတ်ကြောက်ရတယ်မီးပူဇော်ရတယ်ဘာလဲနတ်တာပေါင်းမီးရှို့ရရစ်ပလင်တီရတယ်ပြီးတဲ့အခါမှာရှေ့တော်မူတင်သောဆွဲတီရတယ်ပြီးတဲ့အခါမှာအသက်ရှင်ဆုံးဌာနရောက်တာဖြစ်တယ်ဒါပေမဲ့ဒါဝိတ်ရဲ့တဲတော်မှာကျတော့အဲ့လိုမဟုတ်တော့ဘူးကျွန်မတို့ကဒါဝိတ်ရဲ့တဲတော်လေးပြချင်ပါတယ် Okay Next အောက်ဆုံးထိသွားပြီပါဟိုးအောက်ဆုံးမှာဖြစ်မယ်ဆို Next နဲ့တော့ဒါကမောရှိရဲ့တဲတော်ဖြစ်တယ်ကျွန်တော်အားလုံးသိပြီလား Next နဲ့တော့Okay. ကျွန်တော်ကုညီမဲ့သူတရားရောက်ရှင်ကုညီပြပါ Okay. စွမ်းတိုင်းရှာနေတော့ကျွန်မဒီမှာပြောမယ်ဆိုတော့အဘိနတ်တဲ့အိမ်မှာအနည်း20လုံးလုံး brain နဲ့တာရှိတဲ့အိမ်မှာဒါဝိတ်သွားယူတယ်ဆိုတော့ပထမဦးဆုံးဒါဝိတ်သွားယူတဲ့အခါမှာသူဒီနီးလန်ဖယားပြောထားတဲ့နီးလန်းနဲ့မသိဘူး။โอเคကျမတဲတော်အကြောင်းပြောလို့ပြောခဲ့ပြီးပြီ။ brain ရစ်တာကိုဘသူကဘလို့တင်ရလဲ။အခုံးပေါ်မှာတင်ရတယ်။ဘသူတွေကပဲတင်ရလဲ။လေဝိသားဂျိဘရာဟိမ်တွေကပဲတင်ရတယ်။တခြားလူတွေကတဲခွင်းမရှိဘူး။ဟာဒါကဖယားရဲ့ချက်မှတ်ထားတဲ့နေရာမှာဖြစ်တယ်။သို့တော့ဒါဝိဒ်ဒီသူကသူသိတာဖယားရဲ့မျက်မှောက်တော့ဖယားရဲ့ brain ရစ်တာဖယားရဲ့အတူပါရှိခြင်းငါတို့နဲ့ရှိဖို့ပဲသူဒါပဲသိတာ။ဆိုတော့အဲ့ဒီခါမှာဘာနဲ့တည်လာလဲဆိုတော့ဒီစကဘရင်းတက်တော့လဲနဲ့သွားတည်နော်နွားလဲနဲ့သွားတည်တယ်တနေ့ကကျတော့အဲ့ဒီနွားလဲကစောင်းလို့ဖြစ်တဲ့အချိန်မှာဘရင်းတက်တာအောက်ကိုမြေတို့ကျမှုရံတဲ့ဖြစ်တဲ့ခါမှာဩဇာကလက်နဲ့သွားကြိုင်တဲ့ခါမှာဩဇာအဲ့ညမှာချက်ချင်းစီရင်ခြင်းခံရတယ်ကျွန်တော်အားလုံးကသိတယ်အဲ့ဒီအချိန်မှာဒါဝိဒ်ကအရန်ကြောက်ပြီးမှဘသူ့အိမ်မှာထားလဲဆိုလို့ရှိရင်ဂိတ်တိလူအဘဒီတော်အိမ်မှာထားခဲ့တယ်မယူတော့ဘူးဆိုပြီးမှပြန်ထွက်သွားတယ်โอเคအဘဒီတော်အိမ်မှာဘယ်နှလားကြလဲ3လဆိုတော့အဲ့ဒီ3လလုံးလုံးအဘဒီတော်အိမ်ဒီဖခင်ကကောင်းချီးပေးတယ်ဟာလေလုယာအာမင်
ဖယားကအဲ့ဒီအောမဒေတုံနဲ့ဆိုင်နဲ့အဲ့ဒီအိမ်မှာနေတဲ့ဂျုံယောက်ျားဂျုံမင်းမသူနဲ့တကွသူ့ရဲ့သားသမီးမိသားစုဝင်အားလုံးကိုအရှံအပယ်ကောင်းချီးပေးတယ်ဆိုပြီးမှနှုတ်ကပါတယ်မှာမှတ်တမ်းတင်ထားပါလေအငယ်၁၁ရောက်လာတဲ့အခါမှာသာရဖယားဤတက်တာတော်သည်သုံးလပတ်လုံးဂိတ်ချီလူအောမဒေတုံအိမ်၌ရှိသာရဖယားသည်လည်းအောမဒေတုံနဲ့အိမ်သူအိမ်သားအပေါင်းတို့ကိုကောင်းချီးပေးတယ်ဟာလေလုယာဟာလေလုယာဒီနေ့ကျမဘာသဘောပေါက်လဲဆိုရင်ဖခင်ရဲ့မျက်မှောက်တော်ထဲမှာနေတက်လာပြီဆိုရင်ဖခင်ရဲ့မျက်မှောက်တော်ထဲမှာတုံးဝင်တက်လာပြီဆိုရင်ဖခင်ကကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကိုကောင်းချီးပေးမယ်ဖခင်တဲ့ဟာလေလုယာကျမတို့တယောက်တစ်ယောက်ကိုကောင်းချီးပေးမှာမဟုတ်မိသားစုလိုက်ကောင်းချီးပေးမှာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်မိတ်ဆွေတယောက်ကမိတ်ဆွေတယောက်ကဖခင်ရဲ့အရှိမဖခင်မျက်မှောက်တော်မှာတိုးဝင်တက်ပြီဆိုရင်မိတ်ဆွေတယောက်တည်းကောင်းချီးရမှာမဟုတ်မိတ်ဆွေနဲ့ပတ်သက်တဲ့မိသားစုရအားလုံးကောင်းချီးရမှာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒါဖခင်ရဲ့မိသားမှာဖြစ်တယ်လူကဘာမှလုပ်လို့မရအောင်ဟာလေလုယာโอเคဒါဝိရဲ့တဲတော့ကြည့်အောင်ဟိုအောက်ဆုံးထိသွားပေးပါကျေးဇူးကြီးဟိုအောက်ဆုံးမှာသွားသွားသွားလိုက်ပေ့ချ်တရား20လောက်မှာဖြစ်နေမယ်အေးအောင်ပါ okay နီးလာပြီနောက်တစ်ခါဟုတ်ပြီ okay ဒါဒါဝိရဲ့တဲတော့ဖြစ်တယ်ကွာလားမောရှိရဲ့တဲနဲ့ဒါဝိရဲ့တဲကွာလားဆိုတော့ဒါဝိကလေအဲ့ဒီပရင်းရှင်တက်တာတော်ကိုအဲ့ဒီအဘိနဒအင်ကနေတဲတယ်လမ်းမှာဩဇာတင်လို့ဒိဋ္ဌိလူဩဘာဒေတုံမှာထားခဲ့တယ်နောက်ဆုံးဩဘာဒေတုံကငါဖျားကောင်းကြီးပေးတယ်လို့အငယ်ဆက်နေမှာနော်သာရဘုရားဒီတက်တာတော်ကြောင့်အောမဒေတုံနဲ့သူ၌ရှိသမျှဟာလေလုယာသူ၌ရှိသမျှကိုကောင်းချီးပေးတော်မူကြောင်းကိုဒါဝိတ်မင်းကြီးကြားတော်ကသူမနေနိုင်တော့ဘူးအာမင်ဒါဝိတ်မင်းကြီးကြားတဲ့ခါသူမနေနိုင်တော့ဘူးဟာသူအချင်းချင်းကောင်းချီးခံစားရပါလားဒါဆိုမြတ်ဝတ်ချက်ကပါလဲအဲ့ဒီပရင်းရှင်တက်တာတနည်းအားဖြင့်ဖျားရဲ့အတူပါရှိခြင်းရှိလို့ပဲဒါဆိုရင်ငါလဲအဲ့ဒီပရင်းရှင်တက်တာဒီတော့ဖရားနဲ့အတူတူနေမယ်လို့ဆက်ကတာဖြစ်တယ်။ဟာလေလုယာ။အာမင်။ဒီနေ့ချစ်တော်မိတ်ဆွေကျမတို့ဘက်ကနေအဲ့လိုမျိုးအကောင်းမြင်ဝါဒနဲ့အသက်ရှင်ဖို့ရန်ရည်ကြီးတယ်။အာမင်။ဟောသူတို့ကောင်းကြည့်ရတာပဲ။အေးဘောရမှာဘောသူတို့ကအလုပ်ကြိုးစားတာ။သူကသူတို့မိသားစုကကောင်းကောင်းအသက်ရှင်တာ။အဲ့ဒီလိုဝတ်ချက်ပါလေကျမတို့စုံစမ်းဖို့လိုတာဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့ဒီလိုဝတ်ချက်ပါလေအဲ့လိုဝတ်ချက်ကဖယားနဲ့အတူရှိခြင်းဆိုရင်အဲ့ဒီကောင်းတဲ့လိုဝတ်ချက်ကိုကျွန်တော်တို့ like အသက်ရှင်ဖို့ဖြစ်တယ် hallelujah အာမင်ကျွန်တော်တို့တွေကကောင်းတဲ့အချက်မယူဘဲနဲ့မကောင်းတဲ့အချက်ကိုယူပြီးမှပဲဗာလဲစီရင်စီစစ်ပိုင်းပြက်ဝေဖန်တာပဲပြီးနေတာကောင်းကြည့်ရရတဲ့တော့အာမင် hallelujah ဒါဝိဒ်ကတော့ဂိတ်တိလူဩဘာတင်တော့အိမ်မှာဖယားရဲ့တက်တာတနည်းဖြင့်ဖယားအတူပါရှိခြင်းကကောင်းကြည့်ရတယ်ဆိုတော့ကိုသိတဲ့အခါမှာဒါဆိုလူဝတ်ချက်ကပါလေအဲ့ဒါရှိလို့ဒါဆိုငါသွားယူမယ်ဟာလေလုယာအာမင်အာမင်အခုနောက်တော့ကိုဘုရားလူတက်တဲ့ခံတယ်ဒီလိုဖြစ်တယ်ဟာဟုတ်လားဒါဆိုငါတို့လည်းလိုက်လို့မယ်အဲ့လိုစက္ကန့်မှာဖြစ်တယ်အာမင်အာမင်သူကတော့လုံမှာပေါ့အခုမှပြောင်းတဲ့အခါစားလေအဲနည်းဖိုင်ယာဖြစ်နေသေးတယ်ငါတို့လို10နှစ်လောက်ကြာလိုက်ငါတို့လို့ဖြစ်သွားမှာအဲ့လိုမစီမီဘဝရရည်ကြည်။အာမင်။အဲ့လိုမျိုးပြောလို့ကျမတို့လည်းနိုးထနေရလို့လည်းတနည်းနည်းနဲ့နိုးထပြီးနေသွားမှာမဟုတ်ဘူး။ဆက်လက်ပြီးမှဘုရားနဲ့တော်ဝင်မှုဖြစ်တယ်။ဟာလေလုယာ။အာမင်။ကျမတို့လည်းသူ့ဘက်ကိုအားပေးခြင်းနဲ့ဟာသူဒီလိုဖြစ်နေတယ်။အော်ဒီလိုဖျက်ညက်ခြင်းနဲ့ဒါဆိုရင်လိုဝတ်ချက်ကပါလေ။အဲ့ဒီတိုင်းကတော့အသက်ရှင်မှာဖြစ်တယ်။ဟာလေလုယာ။အာမင်။ကျမတို့အဲ့လိုမျိုးလိုဝတ်ချက်တွေကိုတူးဖော်နိုင်ဖို့ဘုရားကောင်းချီးပေးပါစေ။အာမင်။ဒါဝိတ်အဲ့ဒီဒိတ်ချီလူအောမတေတော်အိမ်မှာသွားပြီးမှသွားတယ်လေဒီတစ်ခါတော့ဒါဝိတ်ကဂျိဘရာဟိမင်းနဲ့လေဝိမျိုးသားတွေခေါ်ပြီးမှမေးတဲ့အခါမှာဖခင်ရဲ့နီလန်တိုင်းတည်လာတယ်တည်လာတဲ့အခါမှာလည်းသူဘလောက်ထိတော့ဖခင်ရဲ့မျက်မှောက်တော်ကိုဖခင်ရဲ့ပြည်ရှင်သက်တော်ဘလောက်ထိဆွဲလန်းတယ်လဲဆိုရင်ခြေချောက်လန်းလန်းပြီးတိုင်းမှာအကောင်တက်တယ်ကတယ်တောက်လျှောက်အဲ့ဒီအောမတေတော်အိမ်ကလည်းဒီတဲရောက်တဲ့အချိန်သူကသွားတာဖြစ်တယ်Hallelujah. Amen. Hallelujah. Amen. Praise the Lord. Amen. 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 Video clip တစ်ခုကျွန်မကြည့်ဘူးတယ်။အဲ့ဒီမှာမင်းသားကလာ။ဒ
တကယ်ကိုချွေးထွားပြီးမှဟောဒီကောလုံးပြီးတဲ့ဘာကြောင့်အဲ့လိုမမြင်ရလဲဆိုတော့ဒါဝိတ်ကလည်းအဲ့ဒီကောက်ကောင်ချင်းမတဲ့အခါမှာတဲ့သူရဘင်းဘင်းဝိတ်လုံးကိုချွတ်လိုက်တာဖြစ်တယ်။ဘာနဲ့ပဲကလည်းဆိုရင်အဲ့တင်တိုင်းနဲ့ပဲကလည်းတနည်းအားဖြင့်ဘုရားကကိုယ်တော်ရှိမှကျွန်တော်ဘာမှမဟုတ်ဘူးဆိုတာသိတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ကိုယ်ကပေးချင်တဲ့ချက်တော်မိတ်ဆွေဒီနေ့မိတ်ဆွေရဲ့ချက်တော့မလောက်နိုင်သေးဘူးကားဖို့ရံအတွက်ရှက်နေသေးတယ်ဆိုရင်ချက်တော့မိတ်ဆွေနဲ့ကျမတို့ဖျားရှိမှဘာမှမဟုတ်အာမင်ဒီကလာနဲသေးတယ်ဒါဝိတ်ကိုလုံးဝမမြင်ဘူးဒါဝိတ်ကတော့ကားကုန်ပြီးမှချီးမွမ်းပြီးမှချီးမွမ်းရုံလာမကဘူးနော်သူကသူ့မှာပိုင်ဆိုင်တဲ့အကောင့်တွေကိုမဖြစ်လေရစ်ပူစွာတယ်အာမင်ကြောင့်ဖျားကိုချီးမွမ်းခြင်းကိုယ်ပဲကျွန်တော်ပြောတဲ့အခါမှာအချင်းပဲမဟုတ်ဘူးပေးကမ်းခြင်းနဲ့ပါတာဖြစ်တယ်ဟာလေလုယာအာမင်ကိုယ့်ရဲ့အဥ္စာကိုဖျားအတွက်ပေးလူခြင်းရတယ်ကိုယ်ပဲခြင်းဖြစ်တယ်ဟာလေလုယာအာမင်ဖျားရဲ့အိမ်တော်ထဲမှာကိုယ့်ရဲ့ဖျားနှစ်သက်တဲ့အရာနဲ့ပူဇော်ခြင်းဒီပေးကမ်းခြင်းကိုယ်ပဲခြင်းဖြစ်တယ်ဟာလေလုယာဒါဝိတ်ဒီဖျားနှစ်သက်တော်မူတဲ့အတိုင်းဘရင်ဂျင်တစ်တာကိုတင်လာပြီးမှထုံကဲသူကောက်ကုန်ချီးမွမ်းခဲ့တာဖြစ်တယ်တို့ပြန်နာမောင်းတိုင်းပုံကြည့်ပါစေ။ဟာလေလုယာ။ဒီမှာကျွန်မတခုပြောချင်တယ်။ဒါဝိဒ်ရဲ့သဲတော်ဒီအစ်စ်နေမရှိတော့။အစီတမ်းရှိ။အဖြစ်ကိုအဖြစ်တိုင်းအရှိကိုအရှိတိုင်းဝင်နိုင်နေဖြစ်တယ်။အာမင်။ဟာလေလုယာ။အာမင်။အာမင်။မောရှိသဲတော်မှာတော့အဖြစ်ရှင်အကောင်းရင်တက်။အရင်တက်ရှင်အောင်လုပ်။အဲ့ဒါပြီးမှဘုရားသံကြားရ။ဒါဝိဒ်သဲတော်မှာတော့ဒီအတိုင်းပဲဒါဝိတ်ဆောက်ခဲ့တဲ့အတိုင်းသူတို့ပကြီးပြန်ဆွဲထားတာပုံပြန်ဆွဲထားတယ်ဒီအတိုင်းပဲဘာသူမစော 24/7 ဟာလေလုယာတရက်မှာ24နာရီရှိတယ်တစ်ပတ်မှာ9ရက်ရှိတယ်အမြဲတမ်းလွတ်လပ်လာဟာအစီတာမရှိဖယားရဲ့ဘရင်ရင်တက်တာတော့တည်ဥတော်ဖယားမျက်မှောက်တော်ထဲမှာအစီတာမရှိတော့ဝင်နိုင်နေဖြစ်တယ်ဟာလေလုယာအခုမေးကောင်းကကျမတို့တကယ်တော့ဝင်တယ်အာမင်ဖယားရဲ့ဘရင်ရင်တက်တာရဲ့ဖယားရဲ့ရှိတဲ့ဖယားကျင့်ဝတ်တော်မူသောဘရင်ရှင်တက်တာတော်တည်ဟူသောဖယားမျက်မှောက်တော်ထဲမှာကျမတို့နေရစနံတကယ်တိုးဝင်ပြီလားအဲ့ဒါကကျမတို့ကမေးဖို့ဖြစ်ပြီအာမင်မောရှိခေတ္တကတော့ဂျိဘရာဟိမင်းပါစတာဆိုတာလို့တယ်ဂျိဘရာဟိမင်းကလုတ်ပေးမှပဲဖယားတန်ကြရတာအခုခေတ်မှာတော့ချစ်တော်မိတ်ဆွေကျမအဲ့လိုပြောလို့ပါစတာလုံးဝမလိုဘူးလို့ပြောတာမဟုတ်ဘူးဖယားအတန်ကြားဖို့ပါစတာမလိုပါဘူးဖယားအတန်ကြားဖို့ပရောဖက်လည်းမလိုပါဘူးအဲ့လိုမျိုးပြောလို့ပရောဖက်ပြုချုံကျမစီးတာလာမဟုတ်ဘူးကျမကိုယ်ကပရောဖက်ပြုချုံလက်ခံဖယားအတန်ကိုမိတ်ဆွေကိုယ်ကကျမကြားနိုင်နေဖြစ်တယ်ဟာလေလုယာအာမင်အာမင်အာမင်ဖယားကသူ့ရဲ့နက်နဲတဲ့ဖွင့်ပြချက်တွေကိုမိတ်ဆွေကိုဒါဝိုက်စကားပြောနိုင်နေဖြစ်တယ်ဟာလေလုယာအာမင်ကြောင့်ဒီကနေ့ကျမတို့တွေဒီရှိတဲ့နေရာမှာဖယားအမှုတော်မြတ်အတွက်ပါဝင်နိုင်တယ်ဆိုတော့ဒါပဲအခုအချိန်မှာအချိန်ပြည့်မှုတော်ဆိုတာမဟုတ်ဘူးဘသူမစောဖယားရဲ့အမှုတော်တွေထဲမှာပါဝင်နိုင်တယ်ဆိုတာဒါပဲစီးပွားရေးလုပ်တဲ့လူလဲစီးပွားရေးလုပ်နေလုပ်နေရင်းကနေဖယားရဲ့အတန်တော်ကြာရင်အဲ့ဒီစီးပွားရေးနေပယ်ထဲမှာဖယားပြောတဲ့စကားကိုပြောလိုက်ရမယ်ဟာလေလုယာကျမတို့စီကိုအရင်ကလာမှုတယ်ဟောပါစတာဂျင်လင်းဆိုတာကျမတို့အားလုံးသိမှာတယ်ကျမကပါစတာဂျင်လင်းလို့ခေါ်တယ်တကယ်တော့ तू ကစီးပွားရေးသမားဖြစ်တယ် तू ကအကောင့်တန့်ဖြစ်တယ်ဒါပေမဲ့အဲ့ဒီစီးပွားရေးလုပ်နေရင်ကနေဖယားအတန်ကြားရတဲ့ကြောင့် तू ဒီ marketing place ထဲမှာအလုံးလုံးနေရင်ဖယားရဲ့ revenue ကိုဝင်ခါလာဖြစ်တယ် hallelujah အာမင်ကြောင့်ဒီကနေ့ဖယားမျက်မှောက်တော်ထဲမှာကျမတို့ဒီအစီအတာမရှိအဟံတာမရှိတော့ဝင်နိုင်ဖြစ်တဲ့ကြောင့်ဖယားရဲ့အတန်တော်ကိုကြားနေကျမတို့ရဲ့ပတ်ဝန်းကျင်မှာရှိတော်သူတွေကိုပြောင်းလဲစေမဲ့သူတွေနဲ့ဘုရားရှင်ခွဲခံထားတာဖြစ်တယ်အာမင်ကြောင့်ယေရှုကပြောတယ်လေလောကီနိုင်ငံအရရက်ကိုသွားပြီးမှငါရဲ့အင်္ဂလိသတင်းစကားကိုဟောပြဝင်ခဲ့ကြပါအင်္ဂလိလိုပြောလိုက်တာနဲ့ယေရှုကိုယုံတော့အဲ့ဒါမှကယ်တင်ခြင်းရမယ်နော်ကျမတို့အဲ့ဒါပဲပြင်းနေတာဒီကနေ့မိတ်ဆွေပတ်ဝန်းကျင်မှာရှိတဲ့သူတွေကိုဘုရားကလေတကယ်ကောင်းမြတ်တာငါဆိုဘလို့ကောင်းကြီးခံစားရတယ်ဘုရားကဘလို့အသက်ရှင်နေဆိုတော့ပငယ်ချင်းကိုပြောပြလိုက်ရင်လည်းဒါခရစ်တော်ကြောင့်ကိုသက်သေခံနေတာဖြစ်ပါတယ်ဟာလေလုယာအာမင် Praise the Lord အာမင်ကြောင့်ဒီကနေ့ကျွန်တော်ရဲ့အသက်တာဒါဝိဒ်ရဲ့တဲတော်တဲမှာဒါဝိဒ်ရဲ့တဲတော်ကဲသို့ဘုရားရဲ့မျက်မှောက်တော်ထဲမှာအစီအတာမရှိဝင်ဖို့ရန်အတွက်ကျွန်မဒီနေ့ထူပဲခွန်အပ်ပြုလုပ်တာဖြစ်တယ်အာမင်အာမင်အာမင်ဟ
worship မှာဘုရားကျမတို့လည်းဝင်ဖို့ worship pastor ရှိနေမှငါတို့ကဝင်ရမယ်ဆိုတော့မဟုတ်တော့ကျွန်တော်တို့ကိုယ်တိုင်ကိုယ်ွယ်နဲ့ဝင်မှာဖြစ်တယ်အာမင်ဘုရားရဲ့အသံကြားခြင်းနဲ့တရားဟောဆရာရှိမှဒီတရားဟောဆရာလာမှဟိုတရားဟောဆရာလာမှမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်နှုတ်ကပတ်တော်ဖတ်ပြီးစားနိုင်နေဖြစ်တယ်အာမင် praise the lord okay so ဒီနေ့ဒါဝိဒ်ရဲ့တဲ့ကိုလည်းကျွန်တော်အဆုံးသတ်ချင်တာဖြစ်တယ်အဆုံးသတ်ချင်မှာနည်းနည်းလေးပြောပြီးမှအဆုံးသတ်မယ်။ကျောင်းဒါဝိရဲ့တဲတော်သည်အာဒါစရာမရှိတော့ဘူးအစင်းစင်ကြော်ပြမယ်ဆိုတာမရှိတော့ဘဲနဲ့မိတ်ဆွေနဲ့ကျမသည်ခရစ်တော်ရဲ့အသွေးတော်တကောအဖြစ်ဖြောင့်မတ်တန့်ရှင်းခြင်းအဖြစ်ဖခင်မြတ်တော်တော်ထဲမှာအစီအတာမရှိဝင်နိုင်တယ်ဆိုတာကိုဒါဝိကဓမ္မဟောင်းခေတ်ကလေးကပြန်ပြနေတာဖြစ်တယ်။ဟာလေလုယာ။အာမင်။ Okay အဲ့ဒီဒါဝိပြီးသွားတဲ့အခါမှာဒါဝိကတနည်းကြတော့သူစဉ်းစားတယ်နန်းတော်ထဲမှာနေပြီးမှဟာငါကတော့နန်းတော်ကြီးထဲမှာအခန့်သားစီးတဲ့အပြင်နဲ့နေတယ်။ဒါပေမဲ့ဖယားသခင်ကိုကြတော့ငါတဲထဲမှာပဲထားတယ်ဆိုပြီးမှသူစဉ်းစားပြီးဝမ်းနေတယ်။အဲ့နဲ့အဲ့ဒီတော့ကရှင်မင်းကြီးကဖယားခွဲခံတဲ့ prophet တွေနဲ့လက်တွဲပြီးသူလှုပ်လှုပ်တာဖြစ်တယ်။အဲ့တော့ဒါဝိဒ်ကမှ prophet မှတန်ရှိတာဖြစ်တယ်တို့ prophet Nathan ခေါ်လိုက်တယ် prophet Nathan က Nathan သူပြောတယ်ငါကတော့နန်းတော်ကြီးထဲမှာနေတယ်ဒါပေမဲ့ဖယားသခင်ရဲ့တဲတော်ကြတော့တဲပုံလေးထဲမှာငါထားတယ်ငါအဲ့ဒါမလို့ကျွန်တော်ဘူးဖယားကိုလည်းဖယားရဲ့အိမ်တော်အမြတ်ဖြစ်ဗိမ္မာန်တော်စောင့်မယ် prophet Nathan လည်းချက်ချင်းအရှမ်းကောင်းပါလေရှင်မင်းကြီးစောင့်တော်မူပါလို့ပြောလိုက်တယ်ပြောပြီးမှ prophet Nathan ပြန်ထွက်သွားတယ် prophet Nathan ပြန်ထွက်သွားပြီးမှအဲ့နန်းတော်ရဲ့အပြင်မရောက်သေးဘူးဘုရားရဲ့စကားကချက်ချင်းရောက်လာတယ်ပရိုဖက်နာသန်စီမှာ။ဘာရောက်လာတယ်ဆိုလို့ရှိရင်ဟုတ်ပြီသွားပြပါဒါဝိဒ်ကို။ဒါဝိဒ်မင်းကြီးကဘုရားသခင်အတွက်ဗိမ္မာန်တော်စောင့်ခြင်းနဲ့ဆိုတာအယံကောင်းတယ်။ဒါပေမဲ့ဒါဝိဒ်ကိုယ်တိုင်မစောင့်ရဘူး။ဘာဖြစ်လို့လဲဆိုတော့ဒါဝိဒ်ဒီလူအသက်ကိုတတ်ခဲ့တဲ့လက်အသွေးပေတဲ့လက်ဖြစ်တဲ့အတွက်ကြောင့်ဒါဝိဒ်ဒီသူ့လက်ထက်မှာဗိမ္မာန်တော်မစောင့်ရဘဲနဲ့တို့ရဲ့တာလက်ထက်မှာပဲဗိမ္မာန်တော်စောက်ခွင့်ရှိမယ်ဆိုပြီးတော့ပြောတာဖြစ်တယ်။ဆိုတော့အဲ့ဒီ prophet Nathan ကလည်းဒါဝိဒ်စီမှာသွားပြောတဲ့အခါမှာဖခင်ရဲ့အလိုတော်ကိုသူတို့ဝန်ခံခဲ့တယ်။ဒါဝိဒ်ဒီဣသေလနိုင်ငံမှာအနှစ်ဗဏ္ဍနဲ့စိုးစံခဲ့တယ်။လက်ရည်စိုးစံခဲ့တယ်။သို့တော်သူဖခင်ရဲ့ဗိမ္မာန်တော်စောက်ပိုင်ခွင့်မရခဲ့ဘူး။ဒါပေမဲ့တော့ဖခင်သခင်ကြီးကြီးမားတဲ့အကျင့်စီရှိရဖြစ်တယ်။ဒါဝိဒ်ကလည်းစစ်တိုက်တဲ့ခါတိုင်းအောင်မြင်တဲ့အတွက်ကြောင့်အဲ့ဒီနိုင်ငံမှာရှိတဲ့ရွှေငွေကြီးအားလုံးတိုင်းတာဖြစ်တယ်။သူ့ရဲ့သားလက်ထက်မှာစောက်ရတဲ့ခွင့်ဖျားပြင်ဆင်ပေးတာဖြစ်တယ်။ဟာလေလုယာ။အာမင်။ချစ်တော်မိတ်ဆွေတခါလေကျမတို့ကအခုစရအခုရိတ်ချင်တယ်။ဆန္ဒမစိုးဘဲရရင်ချင်တယ်။အာမင်။အာမင်။မိတ်ဆွေဒီနေ့စိုက်တာမိတ်ဆွေအသက်ရှင်အောင်ရိတ်ချင်မှရိတ်ရမယ်။ဒါပေမဲ့မိတ်ဆွေသားမီးလက်ထက်မှာရိတ်ရမှာဖြစ်တယ်။ဟာလေလုယာ။အာမင်။အာမင်။ဆိုရှောလမုန်နဲ့ချက်ရောက်လာတယ်။နည်းနည်းလေးပြောမယ်နော်။ဒါဝိဒ်ရဲ့သားရှောလမုန်နဲ့တက်လာတယ်။ဒါဝိဒ်တည်ပြီးမှအဲ့ဒီအချိန်မှာဖယားကသူ့ရဲ့လူမျိုးတော်တွေကိုဗျင်မပေးချင်တဲ့ပြဿနာအဲ့ဒီမှာစလာဖြစ်တယ်။ရှောလမုန်နဲ့တက်ပြီးရတယ်။ဣသေလနိုင်ငံကြီးနှစ်ချမ်းခွဲသွားတယ်လို့ဆိုရင်နှစ်ချမ်းခွဲသွားတယ်။နော်။နှစ်ချမ်းခွဲသွားတယ်။တောင်ပိုင်းရှုရပြီနဲ့မြောက်ပိုင်းဣသေလပြီဆိုရင်မှနှစ်ချမ်းခွဲပြီးမှဘယင်တွေကတီးတန့်စိုးစံပြီးမှအဲ့ဒီမှာဖယားနှစ်သက်တဲ့ဘယင်တွေလဲဖယားကိုပုံကန်နဲ့ဖယားနှစ်သက်တဲ့ရုပ်ထုစင်းတုကိုကိုးကွယ်တဲ့ဘယင်တွေလဲနန်းတက်တယ်သူတို့ရဲ့အဘရဲ့နီလန်တိုင်းမှာဒါဝိဒ်တို့အာဒါဝိဒ်ရဲ့လမ်းစဉ်တိုင်းရှောလမုန်ရဲ့လမ်းစဉ်တိုင်းလိုက်ပြီးမှဖယားကိုကိုးကွယ်မှနန်းတက်တဲ့ဘယင်တွေလဲရှိတယ်ဆိုတော့အဲ့ဒီနေရာမှာဣသေလနိုင်ငံဒီနှစ်ချမ်းကွဲပြီးမှအမျိုးမျိုးအပုံပုံဖြစ်သွားတယ်ဆိုတော့အဲ့လိုမဖြစ်ချင်အပြင်ဘာဖြစ်လာတယ်ဆိုတဲ့ဟာကိုနောက်တစ်ခါကျရင်ကျွန်တော်ဆက်ပြောမှာဖြစ်တယ်အာမင်အာမင်ကိုရီးယားကလို့ပေါ့ဒီမှာပဲနားရဆိုတော့ကျွန်တော်ဒီနေ့ဘာပြောချင်တယ်လဲဆိုရင်မိတ်ဆွေနဲ့ကျွန်မဒီမောရှိရဲ့တဲထဲမှာနေဖို့မဟုတ်တော့ဘဲနဲ့ဒါဝိဒ်ရဲ့တဲထဲမှာဖခင်ရဲ့မြောက်တော်ရှာမဲ့အခြေဖြစ်ပါဘူးအာမင်ဟာလေလုယာမောရှိရဲ့တဲတော်လိုမျိုးအစင်စင်သွားပြီးမှလုံးမဲ့အချင်းမဟုတ်တော့ဘဲနဲ့ခရစ်တော်အားဖြင့်ကျွန်ုပ်ဒီဖြောင့်မတ်ဖြူစင်တန်ရှင်းပြီးပြီဖြစ်တယ်ဆိုပြီးမှယေရှုတော်ချီးမွမ်းရင်လည်းဖခင်ရဲ့ခြင်းဝတ်တော်မူသော
ဖခင်ရဲ့မျက်မှောက်တော်လည်းပေါ့တုံးဖို့ဖြစ်ပါတယ်ဟာလေလုယာနောက်ဓမ္မတိကျမ်းထဲမှာပြောထားတယ်ဘာပြောလဲဆိုလို့ရှင်ဖခင်ရဲ့တတိုင်းတော်တွေမှာတဲ့ဂျေစုချီးမွမ်းခြင်းရစ်ကလေးနဲ့ဘာဖြစ်လဲတုံးဝင်ခဲ့ပါဟာလေလုယာအာမင်သူရဲ့ပြည်နာတော်ကြီးမားတယ်ဆိုပြီးတုံးဝင်ခဲ့ပါအဲ့ဒီရှားအပြည့်ဖခင်တခင်ရဲ့တိုးချခြင်းဖခင်ရဲ့စကားပြောခြင်းဖခင်ကမိတ်ဆွေနဲ့ကျွန်မကိုဒါရိုက်ရှင်ပြန်နေနဲ့အုပ်ဆုံးခြင်းတာဖြစ်တယ်အာမင်ဟာလေလုယာကိုယ်ရရှိပါသလားဆိုဒီနေ့မောရှေတဲတော်ထဲမှာပဲကျွန်တော်မနေတော့ပဲနဲ့ဒါဝိရဲ့တဲတော်ထဲမှာဖခင်ရဲ့မျက်မှောက်တော်ထဲမှာအစီအလာမရှိတိုးဝင်ရအောင်လို့ဒီနေ့နှုတ်ခွတ်တော်နဲ့ခွန်အားပေးလို့ပါတယ်အယောက်ရှင်နဲ့ဖခင်ကောင်းကြည့်ပေးပါစေခဏတော့မတည့်ရကြရအောင်ဒီနှုတ်ခွတ်တော်ကဒီဘုရားဆက်ကအနံ့ကြရအောင်